뽕빈 팥뼈친 칼레이며 쌉베일란 난첫 쬐마 바장 아빠도아마 시발린 요요신신 유대율레이 뾰로친 빙싱얀 뽕고 뉴베이바미 칼레이 알롱 민나잉아옹 안내이더 아유야살레이아옹 빙싱타베이바 플라스틱 라운다 피핏 나우마 까투 싸구 까타 피핏 노베이바 사유에 아나우마 와뚜레이고 까비 메아옹 노베이바 비바비 쥬에마 바장 아보도와 마시다레 쥬에네 노아도와 တအူးကို တအူးချစ်ကြတဲ့ညီအကိုတဝံခွဲတွေဖြစ်ကြတယ်ကျွဲမှာလှပတဲ့အပေါ်အောက်တွားနှစ်တန်းလုံးရှိပြီမယ်နွားမှာတော့အောက်တွားတန်းမရှိတဲ့ဒါကြောင့်နွားဟာအစာစားတိုင်းမတက်မတာဖြစ်ရတယ်ကျွဲဟာအလွန်တဘောကောင်းတဲ့အတွက်အစာစားပြီးတိုင်းနွားကိုသူ့ရဲ့အပေါ်တွားကိုငှားပေးတယ်မြင်းဟာ တိတ်ကိုတော့တဲ့အကာဒမဖြစ်တယ်အရန်တော်တဲ့လူပြက်တစ်ယောက်လည်းဖြစ်တယ်အရန်လည်းတချင်းဆိုတော့တယ်သူဟာရွာတွေကိုရှောက်ပြီးကပြဆိုးပြပြက်လုံးထုတ်ပြတဲ့အလုပ်လုပ်တယ်သူရောက်ရနေရာတိုင်းမှာတလိမ့်ဆန်တွေဟာသူ့ဘွဲကိုကြည့်ဖို့ဆူဝေးရောက်လာကြတယ်တညနေမှာမြင်းဟာ ကျွဲနေတဲ့ယွာကိုဖျော့ဖြေဖို့ရောက်လာတယ်ကျွဲကတော့အဲ့ဒီလိုပြက်ချွတ်ချွတ်တွေကိုစိတ်မဝင်စားဘူးအဲ့ဒီလိုအဆူအကတွေထက်လေပင်းထိရေစိမ်းနေတာကိုပိုတဘောကြတယ်အသက်အရွယ်ငယ်လေးတဲ့နွားကတော့ဘွဲကိုတွားကြည့်ချင်တယ်လှပစာဝေစားစင်းပြီးတွားတဲ့တခြားတလေးဆန်တွေလိုပဲနွားကလည်းတွားနှစ်တန်းစလုံးနဲ့ဘွဲကိုတွားချင်တယ် ဒါမှသာလူပြည့်ရဲ့ပြက်လုံးကြောင့်ရဲလာတိုင်းသူ့မှာလှပတဲ့တွားနှစ်တန်းရှိတာကိုတကဘာလုံးကမြင်မယ်လို့တွေးလိုက်တယ်ဒါကြောင့်နွားဟာညစာစားပေးမယ်သူ့အကိုဝန်ခွဲရဲ့အပေါ်တွားကိုပြန်မပေးဘဲတိတ်တိတ်ကလေးမြင်းရဲ့ပွဲစီကိုထွက်ခဲ့တယ်နွားဟာဟန်ပြင်းနဲ့ပွဲစီရှိတန်းထိရှောက်ပြီးနေရာယူလိုက်တယ်စီမင်းဘောကနေ မြင်းကစားပြီးကလိုက်တော့တလိမ့်ဆွန်တွေကလက်ခုပ်တွေပြီးကြတယ်မြင်းကဂျွန်းထိုးပီးဟာတာကပြာကိုရွတ်ပြတော့တလိမ့်ဆွန်တွေအားလုံးထိမ့်မနိုင်လောက်အောင်ရေလုံးကွဲပြီးပလက်လေးတဲ့အထိဖြစ်ကြတယ်နွားကတော့တက်တမ်းမဲ့ဗဇက်ကိုအကျယ်ကြီးဟလိုရေလိုက်တော့မြင်းကနွားရဲ့ဆင်းဆွေးရောင်တွားနှစ်တန်းကိုမြင်သွားတယ်မြင်းကလည်းအပေါ်သွားကမရှိတဲ့အတွက် ဦးတူတူအတတနွားကအပေါ်ရှိတော့ကိုပြင်လိုက်တော့မနာလို့ဖြစ်ပြီးအကွက်ဆင်ဖို့တွေးလိုက်တယ်ပွဲအပီမှာမြင်းဟာဩဘာတန်တွေနဲ့လွှမ်းမိုးသွားတော့တယ်အိုးမြင်းတင်းဟာအလွန်ကိုတော့ပါပြီတဲ့မြင်းကပြောတယ်ချီပိရိတ်တမညာကျွန်တော်ကိုတယောက်ယောက်ကပေါ်သွားကိုငှားပေးမယ်ဆိုရင်ဒီတမကပိုးပြီးဖြောပြေးပေးပါမယ် ဦးတူတူအတတတော်ကချက်ချင်းထရရပြီးသူ့ရဲ့အပေါ်တော်ကိုချွတ်ပြီးမြင်းကိုပေးလိုက်တယ်မြင်းကနွားကိုကျေးဇူးတင်စကားပြောပြီးမိနစ်အနည်းငယ်အနားယူပြီးပွဲကိုပြန်လဲဆက်ကားတယ်မြင်းဟာပြောစရာတချင်းကိုဆိုတော့တလိမ့်ဆံများဟာကျဲလုံးစွာရေမောကြတယ်မြင်းကနောက်ပြန်ဂျွန်းပြပြတော့တလိမ့်ဆံများဟာအပတေးရခွားလေးရိုက်ပြီးဩဝါပေးကြတယ် မြင်းကနောက်ထပ်ရန်ဂျွန်းပြပြီးစင်ဘောကကွာတော့တလိမ့်ဆံများကပိုးပြီးဆူညံစွာဩဘာပြီးကြတယ်မြင်းကနောက်တစ်ခေါက်နောက်ရန်ဂျွန်းပြလိုက်တော့စင်မြင့်ကနေတော်တော်ဝေးသွားတယ်တလိမ့်ဆံတွေမြင်းရဲ့ဂျွန်းကစားွက်ကိုဩဘာပြီးအပေးနေစီမှာပဲရုတ်တရက်ပရိတ်တက်ကိုချောပြီးစပြီးပြေးပါလေရောနွားကဩလိုက်တယ် Yes, sir. Did you call? I'm going to go to the hospital. I'm going to go to the hospital. I'm going to go to the hospital.
အလုံးအပြည့်တန်နဲ့တူဖြစ်တဲ့အတွက်ခဏအတွင်းမှာပဲတောင်ကုန်းကိုချော်အဝေးကိုရောက်သွားတယ်အဲ့ဒါကြောင့်ဒီကနေ့ကျွဲမှာအပေါ်တော်ကမရှိတာဖြစ်တယ်အဲဒီကစားပြီးကျွဲဟာနွားကိုမြင်တိုင်းအဲ့ဒါငါဟာလို့ငိုပြီးပြောတယ်နွားကလည်းသူ့ရဲ့တဝန်းခွဲအကူကိုထောက်ခံပြီးအဲ့ဒါမှန်းနဲ့လို့ဩပြောတယ်နောက်ပြီးအဲ့ဒီတုန်းကပြပွဲမှာရလိုက်တဲ့အပေါ်တော်ကိုအခုထိပိုင်ဆိုင်နေတဲ့မြင်းကတော့ရည်တယ်ဒီလိုမျိုးစကူလေးတွေယူသေးကြလားလို့ပြီးခလေးများကိုစောက်ဖပြလို့ရပါတယ်ဖုန်းဆောင်ကမြွမြွနဲ့စောက်ဖပြရင်ခလေးများဟာစောက်ဖချင်းကိုစေရင်းစားလာပြီးပျော်ရှင်စွာနဲ့စပတ်တဲ့ဝတ္တနာကိုမေးမြူပေးနိုင်ပါတယ်အားလုံးကိုအပေးပါတယ်နော်